မင်္ဂလာပါဒါရဦးစင်းရဲ့ဘုရားကိုရင်သာနာဆောင်ရှောက်ရေးအဖွဲ့တရှိရာရန်ကုန်တိုင်းဒေသကြီးမြို့ရုံးနယ်ဆက်တရုံးအုပ်စုကရင်ရည်သူကြီးပါဘုရားကိုရင်မဟုတ်ပဒနာအဖွဲ့ခွဲ940ကျောင်းတိုက်ကြီးပါတယ်အဲ့ကျောင်းတိုက်ကြီးနဲ့ဦးစင်းမင်းရသွားခဲ့တဲ့ဆရာတော်ကြောက်ဖျားရဟနာလို့ကိုကိုကိုတုံးသက်ထားတဲ့ဦးစင်းနဲ့ဒါကြီးနီးပါတယ်ဦးစင်းက14ဝါရှိပြီသူကတော့10ဝါဆိုတော့ဦးစင်းဒီမှာကျောင်းထိုင်ပြီးတော့တော့ဝမြောက်တော့မှသူရောက်လာတယ်လို့ပြောရတော့မမှားပါဘူး။သို့တော့အဲ့မှာယဟန်ဖြစ်ခါကအဲကြောက်ဖျားဥစဉ်လေးရဲ့အခုလူယဟန်နာလို့ကြောက်ကြအောင် Facebook တင်နေပြီးတော့ဘာပဲပုံကူမှမရှိပဲတယောက်တည်း Facebook မှာတင်နေတဲ့ယဟန်နာရဲ့အကြောင်းတရားတွေမြန်မာနိုင်ငံမှာရှိတဲ့တန်ဃာတွေအတွက်ဘယ်လိုလုပ်တဲ့လဲ၊ဒါသာနာမှာဒါမျိုးတွေဖြစ်လာရင်ဘာလုပ်ရမလဲဆိုတော့ဆက်လက်သိအောင်လေ့လာဖို့အတွက်ဥစဉ်ဒါအခုရှာပြီးတော့ကြောက်ဖျားကျောင်းကိုသွားတော့မှာပါ။ဥစဉ်ကျောင်းကိုလည်းသိအောင်လို့တစ်ခါပြရင်လမ်းကြောင်းလေးကိုတင်ပြပေးလိုက်တာပါလမ်းဘေးမှာဒါမျိုးဆိုင်းဘုတ်တူတူလေးတွေအများကြီးထောင်ထားပါတယ်အဲ့လိုဆိုင်းဘုတ်ကလေးတွေရှိပါတယ်ဒါလေးကိုကြည်လိုက်ပြီးဆိုရင်ဘုရားကိုင်ကျောင်းကိုဘလို့ဝင်ရမယ်ဆိုရက်စာတန်းကိုမြင်တွေ့ရမှာဖြစ်တယ်လို့ဒါကရင်ရည်သူရွာတွေကဝင်လာတဲ့လမ်းကလေးပါပဲဒါကိုဓမ္မမိတ်ဆွေသိအောင်လို့ဒါခရိယံရွာပါဒီခရိယံရွာတွေကမလို့ဘလို့ဝင်ရတယ်ဆိုတော့သိအောင်ပြတာအခရိယံရွာရဲ့ဟိုမှာဗမာရွာရှိပါဦးသူတို့ဆွမ်းခံကြွတာဗမာရွာကိုကျော်ပြီးတော့ဆွမ်းခံကြွရတာပါကျတော့ကရင်ရွာအင်ဂျီ90ရာခိုင်နှုန်းကခရီးရန်နေဖြစ်ပြီးတော့အဲဒီနားမှာပြောင်းရွှေ့လာတဲ့ဗမာအင်လေးတွေလည်းအခုတော့ရောက်ရှိနေပါပြီအင်ဂျီ190လို့သူတို့ပြောပါတယ်အရင်တော့ဥစဉ်ရောက်ခါသားအင်ဂျီ90ပဲရှိပါတယ်ဒါပေမဲ့တေချာရေတွန့်အင်ဂျီ90လောက်ပဲရှိမှာဒီမှာခရီးရန်ဖျားကြောင်း2ကြောင်းရှိပါတယ်ဓမ္မမိတ်ဆွေသိစေချင်တာဥစဉ်ဘုရားကိုရင်ဆရာတော်ရဲ့အဲတာနာပြုခီးတစ်လျှောက်မှာဒီရွာတွေကဥစဉ်ရဲ့ခောစကံဖြစ်တော့ဘာသာမတူတော့လဲဥစဉ်ကိုယ့်အလုပ်ကိုကိုယ်လုပ်ပါတယ်အဲ့ဒီလိုပါပဲအခုဒါကတော့ခရိယံဖျားကြောင်းဒါတနင်းနေဖျားကြောင်းလို့ခေါ်ပါတယ်ဒါတနင်းနေဖျားကြောင်းပါအဲဒါရှီအောင်ကြောင်းပါပဲရှီအောင်နေပေါင်း150ကျော်ကြောင်းပါပြောချင်တာတော့ဒါကတော့စနေအသင်းရဲ့ကြောင်းပါအဲဒီဟာစနေအသင်းရဲ့တခါကြီးရဲ့အိမ်ပေါ့အဲဟိုဘက်ကတော့စနေအသင်းဒီမှာစနေအသင်းနဲ့တနင်းအသင်းဟိုးဟိုးထက်ကဒါစနေအသင်းကြောင်းပါဒါဥစဉ်ဒီလမ်းမကြီးကတော့ဟိုတလောမှာခင်းပြီးသွားတဲ့ဥစဉ်တို့ရဲ့ကြောင်းရှိရမဟာတတမဇောတိကလို့ပဲနာမည်ပေးလိုက်တဲ့ကိုလန်းတော့ကိုယ့်ကိုခင်းလိုက်တာပါပဲဒီလန်းလေးပါပဲတော့ဥစဉ်ဟာဒါကိုမိုက်ကြီးကိုပိတ်ပြီးတော့ချထားလို့ဖြစ်သွားပါတယ်။အဲခုနကခရိယံဥစားနေပြီးတော့လာပြီးတော့အဲခဏလေးပဲဥစဉ်ထားရတာ။အဲမှားပြီးတော့ရိုက်တယ်လို့ဖြစ်သွားတာပေါ့။ဆိုတော့ဥစဉ်ကျောင်းကိုလာမယ်ဆိုရင်ဒါကဗမာရည်သူရရောက်သွားပါပြီ။အင်ကြီး1000ကျော်ရှိပြီးတော့အဲဖုန်ကျောင်းတစ်ယောက်မှရှိပါတယ်။ဥစဉ်ကအဲ့ဒီဘက်ကတော့အင်ကြီး100ကျော်ရှိတဲ့ခရိယံရွာလေးမှာဥစဉ်ကသတင်းသုံးပါတယ်။ဆိုတော့အခုဒါဥစဉ်တို့ရွာကိုသွားတဲ့လမ်းညွန်ဆိုင်ဘုတ်ကလေးပေါ့ဒါကရင်ရည်သူတို့ဆိုတာဆိုင်ဘုတ်ကလေးရှိပါတယ်အဲ့ဒါကရင်ရည်သူတို့သွားဆိုင်ဘုတ်ဟိုးမှာတော့ဗုဒ္ဓဂုဏ်ကြီးကျောင်းသူဆိုတဲ့ကရင်ရည်သူနှစ်လမ်းပေါ့အဲသူနှစ်လမ်းလို့ရေးထားပါတယ်အဲ့ဘက်မှာဗုဒ္ဓဂုဏ်ကြီးဦးစင်းရဲ့အဲဟိုတင်နန်းဖွင့်တဲ့မိုးကုတ်တင်နန်းဖွင့်တဲ့ဟာရဲ့နောက်မှာဗုဒ္ဓဂုဏ်ကြီးဒါနာဆောင်ရှောက်ရဲ့အဖွဲ့ဆိုတာရဲ့ဒီ transformer ကြီးကတော့ဦးစင်းကိုယ်တိုင်စတင်ပြီးဥဆောင်ပြီးလုပ်ပေးခဲ့တာပေါ့ဒါကြောင့်လဲဆိုတာနှစ်ရွာပေါင်းသွားမှအဲအောင်မြင်သွားမှဖြစ်တဲ့အတွက်ဒါယူဦးစင်းကိုယ်တိုင်စပြီးဥဆောင်ပြီးတော့လှုပ်ပေးခဲ့တာပါ။ဒါပေမဲ့ဦးစင်းတို့ကအကြံပေးပြီးတော့နိပညာနဲ့စနစ်ကိုကြားလိုက်တဲ့ဒါဗုဒ္ဓဂုဏ်ဆိုင်မှုကလေးနဲ့ပြောပြတာပါ။အခုမဟာဝိရတော်ကိုသွားမှာပါ။ကြောက်ဖျားတော်ရောက်ကိုသွားမှာပါ။အဲဓမ္မမိတ်ဆွေတို့အခက်ခဲလည်းမဖြစ်အောင်မာယွန်းတဲ့အခါရင်လည်းရှိနိုင်တယ်ဆိုတော့ပြောပြရင်အဲကတော့လူခဏလေးတော့တည်ခံပြီးတော့ကြည့်ရှုပြီးတဲ့အတွက်ညာကျေးဇူးတင်ပါတယ်။ဒါတော့အခုရွာချင်းသက်လန်ခင်ချင်းသက်လန်လို့ခေါ်တဲ့လမ်းလေးပါပဲ။ဒီမှာတရားတစ်ခုရှိပါတယ်။အဲ့ဒီဓာတ်လေးဆိုရင်လေဒါဦးစင်းကိုတိုင်းပဲစတင်ပြီးတော့ပြောပြရင်းနဲ့ဟိုရင်တော့တစ်သားဓာတ်အစုတ်ကြီးပါအဲ့တစ်သားဓာတ်အစုတ်ကြီးရဲ့ဂျိုင်းခွက်တည်းရဲ့ပေါက်နေတာတည်းရဲ့အဲ့ဓာတ်ကိုဦးစင်း Facebook ကတော့တင်ပြလိုက်တဲ့အခါမှာနိုင်ငံတော်ကပဲတိဆောက်ထားလားအလူရှင်တွေရဲ့ကောင်းမှုလားဆိုတော့နိုင်ငံတော်လူပဲဦးစင်းဖြစ်နိုင်ပါတယ်ဒီရွာလေးမှာကားရမလားဝင်ရခက်ရထွက်တာခက်ပါတယ်
ကားကြီးလဲဒီမှာတအားလာပါတယ်ဒါခန့်ညင်းသက်လမ်းဖြစ်ပြီးတော့အရင်တော့ဒီလမ်းကအဲဦးဇင်းတို့ဗမာရီစိုးရွာပဲလို့ထင်ရပြီမယ်အခုကျတော့ကိုဘက်ကလေလေတဲ့ဘက်ကပိတ်လိုက်တဲ့အခါမှာဒီနားမှာရှိရရှမ်းကိုဖူးဒနာကိုတည့်ညိုပဲအကုန်လုံးကဒီလမ်းကိုပဲပြန်ပြီးတော့အမီးပြူနေအဲ့တော့ဒီဒရာကြီးအဆုတ်ကြီးပေါ့အဲ့ဒရာအဆုတ်ကြီးကိုဦးဇင်းအပေါက်ဒီနဲ့ဘေးမှာအကာရံဖြစ်အခုတော့အမီးကြီးလုတ်ပြီးတော့ဒရာကြီးတကယ်အကောင်စားကြီးပြီးသွားပါပြီဒီကောင်းမှုရဲ့ကုသိုလ်ရဲ့အကြောင်းတရားမှာဦးဇင်းဘုရားကိုရင်ဆရာတော်ရဲ့တင်ပြချက်ဟာမဖြစ်မနေပါれလို့ဦးဇင်းတော်ယုံကြည်မိပါれမြို့ပဲဆိုစကားမှုအစဉ်ပြေသွားတဲ့ဟာဒီတရားကြီးကြောင့်အခုဆိုရွာချင်းဆက်ခန်းချင်းဆက်လမ်းကြီးဖြစ်တော့ပါပြီဒါမှမဟုတ်သူတီဆောက်ပုံကတော့တအားကြီးမြင့်နေပါれငါကတည်းဒီချောင်းကြီးနဲ့ဒီနားမှာအရင်တော့ကတစ်ပေါက်ဒီနဲ့တစ်ဟိုအဟုစားအပေါက်တွေပါပဲအဲဒီချောင်းလေးပါဒါဦးဇင်းကြောင်းပြီးရဖြတ်သွားတဲ့ချောင်းလေးပါဘုရားကိုရင်ကြောင်းရဲ့ဖေးရဲ့ဖြတ်သွားတဲ့ကြောင်းအဲ့ထက်မှာပဲဒီချောင်းလေးတွေမှာဦးဇင်းရည်သိမ်းလုပ်ထားတာပါရမဆက်သွားမယ်ဆိုရှေ့မှာတည့်ရညိုပဲအဲနောက်ကျရင်မဟာဝိရဒအဲ့မှာတဆင်သွားရင်တော့ကြောက်ဖျားတော့ရပါဆက်လက်ပြီးတော့ရှူစားနိုင်ပါတယ်ဒီဘက်ကညောင်းနေပင်စုံလို့ပြောတယ်ညောင်းနေပင်စုံနဲ့တဆက်တဆက်တည်းစိုက်ပျိုးရေးတွေလောက်ကြတဲ့နေရာတွေပါပဲတည့်ရညိုပင်ကြီးရတယ်ဟိုဘက်ကညောင်းနေပင်စုံမှာအဲ့လိုဦးဇင်းတို့ကဒီလမ်းမှာအရင်တော့ဒီလမ်းကိုပဲဦးဇင်းတို့ကဟိုရွာလမ်းလေးနဲ့တုံးပြီးတော့ဟိုဘက်ကနေပြီးတော့မဟာဝိရဒဒီရင်ခွင်းလမ်းကသွားကြတာအဲအခုတော့ဒီလမ်းကောင်းပြီမဟာဝိရလမ်းပိတ်သွားတဲ့အတွက်အခုဆိုရင်ဒီဘက်လမ်းမှာအတုံများနေပြီးတော့လမ်းလေးကျင်းပါသေးတယ်အဲနောက်ပြကြောတခုနဲ့တခုအထိတ်အဆက်ဒီမှာလည်းလမ်းနေလိုနေပါသေးတယ်ဒါလည်းဥစဉ်ဆိုင်ဖို့ခေပါပဲဒါဒီဘက်ကလာခဲ့လို့ရှိရင်ဟိုအရင်တော့ဒါတည့်ညွေဝင်ကြီးရွာလာတဲ့အခါမှာဥစဉ်ဆိုင်ဖို့ခေကိုအများမြင်တော့အောင်ဥစဉ်လမ်းစုံလေးမှာအများအားလုပ်တာပါလေဒါတော့တည့်ညွေဝင်ကြီးရွာအဝင်ပါပဲတည့်ညွေဝင်ကြီးရွာအဝင်နေပြီးနားမှာရှိတဲ့ကျောင်းတိုက်တွေလည်းရှိလို့ဒါတည့်ညွေဝင်ကြီးရွာပါဒီကနေပြည်ဥစဉ်ကျောင်းကိုလည်းဝင်လို့ရပါတယ်ဒါကြောင့်ဥစဉ်မဖြစ်မနေအခုရောက်အောင်သွားပြီးတင်ပြနေတာပါဒီလမ်းကတော့ဟိုအရှိကြီးပေါ့ခုနကဂုံးနဲ့စမ်းချောင်းပေါက်နဲ့တည်းဆက်ထားတဲ့လမ်းကြီးဖြစ်ပါတယ်ဒါကမဟာဝိဟာရနဲ့ဥစဉ်တို့ရဲ့လမ်းစုံပါပဲဥစဉ်ဒီဆိုင်ဘုတ်ကဘယ်ညာဆိုင်ဘုတ်နှစ်ခုတက်ထားပါတယ်ဓမ္မမိတ်ဆွေသိအောင်ဟိုဘက်ကကြည့်ရင်လည်းအခုလာတဲ့လမ်းမရတောင်ဘက်မြောက်ဘက်နှစ်ဘက်လုံးမှာရေးထားပါတယ်လမ်းနိုင်လမ်းနိုင်မှာဗုဒ္ဓဂုဏ်သာနာစောင့်ရှောက်ရေးအဖွဲ့လို့ပဲဥစဉ်ဆိုင်ပုတ်ထိုးထားပါတယ်။ဥစဉ်ဗုဒ္ဓဂုဏ်ကုပ္ပတနာလုပ်ရင်းနဲ့ဒီသာနာစောင့်ရှောက်ရေးလုပ်ငန်းတွေလုပ်ဖြစ်ရင်းနဲ့လုပ်ထားတဲ့လမ်းလေးပါ။အဲဒီရက်ဆက်သွားမယ်ရှိဦးသွားရင်မဟာဝိရရပါပဲ။အခုရောက်ထားတော့ရှိရဖုရဏဂုဏ်ကြီးရွာပေါ့။ဖုရဏဂုဏ်ကြီးရွာနေပြီးတော့ကိုကိုယ်သွားရင်တော့မဟာဝိရရကိုရောက်မှာပါ။မဟာဝိရရဆိုတာဝီနီထူကြောင်ဖြစ်ပြီးတော့တန်ဃာကြီးအများကြီးရှိပါတယ်။ဆရာတော်ကလည်းအမှန်တမ်းပြောရင်တော့ငယ်ပြူတက်တက်ကနေပြီးတော့နိုင်ငံရေးကြောင့်တစ်ခါလူထွက်ပြီးမှတစ်ခါပြန်ဝင်လာပြီးအခုစဉ်ထေကြီးဝါကြီးဖြစ်ပြီးတော့တကယ်ကျောင်းတိုက်ကြီးတီတီဗနန်းအန်အော်ဂန်ဗနန်းဖြစ်နေတဲ့ကျောင်းတိုက်ကြီးဖြစ်သွားတယ်။အရင်တော့တပတ်မှာမမ်းမရှိခုတော့မှကျောင်းတိုက်ကြီးအများကြီးလာဆောင်နေကြပါပြီ။တူနဲ့တူဒီကျောင်းနဲ့ဒီကျောင်းနဲ့တော့အများကြီးဖြစ်လာပါပြီ။ဒါကတော့ဦးဇင်းတို့အခုပြောနေတဲ့မဟာဝိရဒကျောင်းတိုက်ကြီးပါပဲ။ဆိုင်မုတ်ကရွေးရှင်းပြီးတော့မဟာဝိရဒဆိုတဲ့အတိုင်းပဲလက်သာဖျားရှင်တရားတော်ရင်နဲ့ပတ်သက်လို့သီရိလင်္ကာမှာနာမည်ကြီးခဲ့တဲ့မဟာဝိရရဲ့နာမည်လေးကိုယူထားတယ်လို့ပြောပါတယ်။ဒါမဟာဝိရအဲ့ဒါဓမ္မဝိနည်းတက်ကသူကဟိုဘက်ကသွားတာပါ။ဒီဘက်မှာတော့ရွှေဥမင်စာသင်တိုက်တွေလည်းရှိပါတယ်။ဒါဥစဉ်နဲ့အနည်းသာဆုံးပါပဲ။တကယ်လိုက်15မိနစ်ဆိုရင်ရောက်ပါတယ်။ကျောင်းထဲကြီးရဲ့ဘလောက်ကြီးလဲဆိုတော့ဒီအောင်ကြည့်လိုက်ရင်သိသာပါတယ်။တကယ်ကိုစိတ်ဝင်အလေးဝင်ကြီးတမျကြီးမားလာတာကြီးရဲ့ဒါအသေးဆုံးပါတော့မှာကြီးအများကြီးရှိပါသေးတယ်။မဟာဝိရရဲ့ကျောင်းထဲမှာကျောင်းဆောင်တွေလည်းအများကြီးဧကလည်းအကျယ်ကြီးနဲ့ဒီဘက်တာနာမှာတော့ဖောက်လိုဝီနီးနဲ့ဆောင်းပြီးတော့လှုပ်တဲ့ဆရာတော်ဖျားရဲ့တာနာပြုမိတွေကလည်းအလွန်ကိုအံ့ဩလောက်အောင်အောင်မြင်လာပါတယ်။ဒါအကြောင်းလိုက်တယ်အများကြီးပါ။ဒါကဒီလိုအကြောင်းကြီးတွေကြီးပါပဲ။တကယ်အပီ200 100အရမ်းမူကြီးတွေပြီး300 100အဲ့လိုဆောက်ဦးတွေပါပဲ။ဒီထဲမှာအကြောင်းလေးလည်းရှိပါတယ်။ဒီလမ်းညမှာဟိုဘက်ဒီဘက်ဆရာတော်ကပြန်ပြီးရထားတဲ့သဘောပါပဲ။ဒီဘက်ကတော့ရွှေဥမင်တော့ရပါ။ဦးဇင်းတော်တော်ရောက်ခဲ့ပါသေးတယ်။ဒီကမှတော့ဆက်ပြီးတော့ကိုယ်လိုက်မယ်ဆိုတော့ကနာကြောက်ဖျားတော့ရအောင်ရောက်မှာပါ။ဒါရှင်းမွင်တော့ထေရကုံကြီးတော့ရလို့ရေးထားပါတယ်။မဲမာဝိရမှာစာလေးတွေကျက်နေတဲ့တန်ဃာတွေရှိသလိုအဲ့လိုပဲစူးစမ်းနေကြပါတယ်။ဒီမှာလည်းတော့ရဆောက်ဒီဘက်တော့တော်တော်လာလာနေနေရှိပါတယ်။ဝီနီးပုံစံကတော့ဖောက်မှုနဲ့တပူနဲ့ဒူးပြီးတော့ဒီကနေ့ဟိုနာမည်ကြီးတဲ့ဦးစင်လေးဦးအဖေလင်္ကာရဦးစင်နဲ့လည်းတကယ်ရင်းနှီးပြီးတော့ဆရာတော်စီမှာပဲအမြဲတွေ့ခဲ့တဲ့ဦးစင်လေးပါပဲ။ဒီလမ်းကိုလာခဲ့မယ်ဆိုရင်တော့ခုနကြောက်ဖျားတော့ရအောင်ရောက်မှာပါ။အိုးမှာတန်ငါလေးတွေအလုံးလုံးနေတာတွေ့ပါလိမ့်မယ်။ဒါသူ့အပိုင်းနဲ့သူတန်ငါလေးတွေလုံးရတာပေါ့။ဒါနာမှာ
tinggal syora tinggal lah na asa, lupa awal. Dara mahawi ada, dama wini ada kedua sura, lain untuk arah apa? Dia mesti senpi kuhun yang arah apa? Jadi jauh dia doa di lain untuk dia awal. Kuih ni lain juga, kuih ni lagu dia kuih mau dahila. Lain juga, beri ada hari tu. Cai? Ta? Cai? Oh, cai nung, dema, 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 dema. Ya, ya orang belau jawab tu. Oh, nawadu masih ni. Dema, dema, juda fia, siapa ni bela? Dema, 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 juda, juda, juda. Aku fia tu aja amno, balau jam no. Hah? Oh, aku tu lalu. Dema, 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 kau ni fia, kau ni fia. Lepas land luai tu ara. Yang rasa tu apa meh? Lepas land jual luai tu ara. Di nama dema, wina dek tu nasi bi mohon amat. Dua masih ada. Mahuira siaro ye, dua macam tu jom dua ni lah ni siapa ni. Mahuira siaro, terbaru ni terendam ni jom ni cintu. Dua macam, cakap dia dua ni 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 lah. Mian dua ni ada sahua le, mahuira siaro fiah ye, nanti dengi lah. Siaro fiah dengi, ni ada sahua le. Tukur tukur deng, tang tang cium dia tang jauh, sah le sah le ni ada lah. Wu ni ni le ni awal ni le, sabi le dengi ada sura. Ubi dah awam ni nampak, dia cakap dia ni ni dah baik, dia kau ni agak lupa. Tapi udah no, ye no larang dia macam siapa? Aku kalian siapa? Cakap ni naya uji, dekam aku dekji lah, ni belau cian ni sah di dah lu. Cakap dia lah, udah ye no abah wadu esyar, kura esyar jibin ni uye mama. Dah mahu ya, dah mahu ni ada tu, ya tiga mahu langgari lau. Gusu na yau bilu biar main yau main itu mana. Tahu udin dia orang yang orang jauh pia. Doa jauh lu udin di bar. Di cara faham mama jauh ni dia ni ada. Sudah umpi lokat rafu siri ni ada. Apa kata mahu ada udin ni setel lu biar main mama wau. Udin gua lari lain ni mana. Nada sudah umpi pia tu biar. Lagak terus dia suruh mandu ya barai. Dah ini orang masih jauh ni. Lingkaran ni dah siap. Zain, jauh kah dah hari masih siap. Siap kan? Siap kan lagi mana? Cakap dia doya online atau di sini ledu ya? Di nama orang kundu ya mama. Aku lo sedi di sabu. Mandu ya aw, tim ya biar apa? Lekonga mati aku lo liba. Dia ni juga punya tu. เจ้าพี่ยาตัวหัวกะกันเดียร์เนี่ยดีกว่าเลยแต่ทำไมเข้าไปแล้วไปไหนกันเนี่ยดีกว่าเลยยีโน่เราเจ้าหนี้มันยาดีกว่าที่สมิทธิ์เสกเงินเราอยากเจ้าหนี้เนี่ยพยานเนี่ยลีลาลุตัวที่เจ้าหนี้เนี่ยเข้าไปเลยเดี๋ยวลุ้นจามีกว่าเลยที่เจ้าหนี้ทำไมมาลีดีกันเดี๋ยวอยากเอาบ่มาแต่เลือกทางอะไรที่มาเราเจ้าหนี้ดีกว่าเนี่ยเนี่ยเนี่ยดีลุ้นอะไร ทวายใจเลยสิจาระบ่นอกจากที่มาสร้างเมืองดูแลมิชิอุตส่าห์นุยมันง่ายพิจารณาได้เจ้าเลยอยู่เห็นเบียสีมหุมาลูกเดือดดุริยาลาตานามาเอลูตานาวชินเนี่ยลูกอันเดอร์ฟูสิ่งที่เราทำนะเจ้าพิจารณาเจ้าเนี่ยเอามาบ่าวบีแต่เจ้าพิจารณาเจ้าเนี่ยมาเป็นบาราบะสาวีจีจีเนี่ยสร้างเมืองดูมิชิค่ะยศีตัวอะไรเนี่ยมีอะไรบ้างไหม ไปเมื่อกูจะพิจารณาเรื่องยาวไปลูกพี่ว่ามันทำให้เสียรอวิญญาณดีๆเพื่อมาชิมเลยสุราไม่ดีอ่ะบ่ดีมากเลยเล่าถ้าเราอย่างกูเนี่ยอันนั้นไม่ยอมยาสับพี่ไอ้อ้าวเว้ยไม่พิเศษผู้ทุกข์ก็ดูรอดบ้านเสียเลยแกเสียเลยไปเราดึงจิตได้บ่ไหมต้องนี่เราดีมากเลยเจ้าต้องนี่เราสิเดี๋ยวเราบริญญาณเล่าถ้าเราพี่อะไรสิเดี๋ยวแม่เสียด้วยเราไม่ชิวแต่คุ้มสิพี่เนี่ย มันเองไม่รู้ว่าตายจะว่าฉันทำอะไรดูเฮ้ยพูดว่าตายเลยพิเศษนี่มาตายเราสิ่งนี้แบบว่าเจ้าหนี้มีอะไรกันหนี้มีอะไรทำไมสร้างช่องไม่ดูไม่ดูอะไรค่ะเราสูงเนาะบาดาจารีพิเศษยังข้ามไอ้ยารีที่สักท่าลูกพี่นี่ได้มาเลยที่วันนี้เจ้าอีบ้าเว้ยถ้าพี่อันเนี่ยบันเดอร์บีร์ดูไปกูเสด็จตัวดูตัวเองเนี่ยมาเว้ยพี่อ้วนดัดดัดทาร์เรตบอลเนี่ยดูอะไร Si marah mau umi awak eh, wen lu romi awak ni tu deh. Di
ကျောင်းနေရတာအများကြီးပဲအဲကျောက်ဖရာတော့အကြောင်းဟုတ်ပါတယ်ဘယ်လိုမျိုးအောင်ဦးဇင်းဒီနေ့မှာကြားရလိုက်ပါမယ်တကားကတော့စိတ်ထားပဲဒါပေမဲ့ဝင်လို့မသိသေးပါဘူးတရားတော်တော်ကြီးလို့ဖြစ်နေတာအခုလုံးဝင်ကြည့်လိုက်ပါဦးမယ်အားလုံးကစိတ်ငြိမ်းနေတယ်ဦးဇင်းတော့ဒါနာတော်နေတဲ့တော့ဆိုကနာဦးဝန်ဒီတာဖြစ်တဲ့ကျောင်းနေထဏာပဲကျောက်ဖရာတော့အကြောင်းဒါတရားမှလည်းမရှိတယ်မမြင်အောင်ကျောင်း
Hello? Who is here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 ? Okay. Hey, do you want to see our machine? Oh, hey, no, Fujian Nova. Okay, do you do it? The guy in the day. Who's in car tell? Do you know Yamala? Car do you know Yala? Hello? Hey, do you know? Hey, where is your car? Oh, hello. Hey, Fujian, Sharon, Fujian. Hey, car do you know?